လာမယ့်2025လောက်ဆိုရင်အာကာသအလယ်ဘက်ခရီးသွားလာရေးလုပ်ငန်းတွေတကယ်ကိုတွင်ကျယ်လာဖို့ရှိနေပါတယ်SpaceX ကုမ္ပဏီကဒီအတွက်ရည်မှန်းချက်ကြီးကြီးနဲ့ရေးဆွဲထားတဲ့အစီအစဉ်တစ်ခုကို Von Braun လို့နာမည်ပေးထားပါတယ်အဲ့ဒီပထမဆုံးအာဂါသဟိုတယ်ရဲ့ဒီဇိုင်းကိုဖော်ပြခဲ့ရမှာသိပ္ပံရုပ်ရှင်တွေကဂျိုသားလက်ရင်တွေနဲ့ခက်စစ်စင်တူနေတာတွေ့ရပါတယ်သူရဲ့ဒီဇိုင်းကို Gateway Foundation က Tin Electrory ကရေးဆွဲခဲ့ပြီးအဲ့ဒီမှာမြေဆွဲအားအတူဖန်တီးထားမှာဖြစ်တဲ့အပြင်ပြပြေစုံနဲ့အစားအသောက်တွေကိုချက်ပြုတ်ဖန်တီးနိုင်မယ်မိဖို့ကြောင့်တွေဘားတွေနဲ့ရုပ်ရှင်ရုံတွေပါဝင်မှာဖြစ်ပါတယ် project အကြီးအကဲဘီတုကပညာရှင်ရဲ့အဆိုအရဒီဟိုတယ်ကို2025ခုနှစ်မှာစတင်ဖွင့်လှစ်ဖို့ညှာထားပါတယ်တရင်အပတ်တစ်ပတ်ကိုဧည့်သည်အယောက်တရာအလယ်လာရောက်နိုင်အောင်စီစဉ်သွားမှာဖြစ်တယ်လို့လည်းသိရပါတယ်ဒီအစီအစဉ်ဟာထားမြောက်ခဲ့ရင်တော့အာဂါသကိုလာရောက်လဲပတ်မဲ့သူတွေဟာသူတို့ရဲ့အားလေးရက်တွေကိုအပပီဆိုင်ရာအာဂါသစခန်းနဲ့ဆင်တူတဲ့ဟိုတယ်မှာပျော့ပျော့ရွှင်ရွှင်ဖြတ်တန်းရမှာဖြစ်ပါတယ်။အပပီဆိုင်ရာအာဂါသစခန်းနဲ့မတူတာလေးတစ်ခုကတော့သူ့မှာလူဖန်ပြီးပြုလုပ်ထားတဲ့မြေဆွဲအားရှိနေမှာဖြစ်ပါတယ်။ဒါကလည်းမြေဆွဲအားကင်းမဲ့မှုဆိုတဲ့ခံစားချက်ကိုအလေးကျင့်မရသေးတဲ့အလယ်လာသူတွေအတွက်ပိုပြီးတက်တောက်တက်တာရှိစေမှာဖြစ်ပါတယ်။အဲ့ဒီအာဂါသဟိုတယ်ဟာအာဂါသထဲမှာအချင်းပေပေါင်း620ရှိပြီးလဲပတ်နေတဲ့ဘိန်းကြီးအတစ်ခုအတွင်ဆောင်းနေမှာဖြစ်ပါတယ်သူရဲ့မြေဆွဲငယ်အားကိုတော့လဘောက်ကိုရောက်ရင်ခံစားရမယ့်ဆွဲငယ်အားနဲ့ထပ်တူပြုလုပ်ထားမှာဖြစ်ပါတယ် Gateway Foundation ရဲ့အဆိုအရအင်္ဂလိပ်လိုဖြစ်နေမယ်ဘိန်းပပတ်လေကတီးခြားအစိပ်ပိုင်း24ပိုင်းရဲ့ဒပိုင်းချင်းစီမှာအိမ်ခန်းနဲ့ activity တွေပြုလုပ်လို့ရမယ့်နေရာတွေရှိမှာပါလာရောက်လေဘတ်သူတွေကိုအိမ်နဲ့ထပ်တူကြတဲ့ခံစားချက်ရဖို့ဒီအခန်းတွေကိုတဘာဝဆန်တဲ့အရာဝတ္ထုတွေနူးညံ့တဲ့ပိတ်စတွေနွေးထွေးတဲ့အလင်းရောင်တွေဆေးရောင်စုံတွေနဲ့ခြေမုံအလားဆင်ပေးသွားမှာဖြစ်ပါတယ် Von Braun Hotel စကန်ဟာလေဘတ်နေမယ့်အာဂါသစကန်တစ်ခုဖြစ်ပြီးအဲ့ဒီလေဘတ်မှုကိုမြန်ချင်းနှေးချင်းအားဖြင့်မတူညီတဲ့မြေဆွဲငယ်အားတွေကိုထုတ်လုပ်ပေးနိုင်ဖို့ဒီဇိုင်းဆွဲထားပါတယ်ဒီအာဂါသဟိုတယ်စခန်းဟာနိုင်ငံအသီးသီးကသုတေသနပြုဖို့လာကြမယ်အာဂါသအေဂျင်စီတွေအပြင်မြေဆွဲအားညှော်နေခြင်းအရာတော်ကိုခန်းစားရင်ပျော်ရွှင်ပွဲဟိုတယ်မှာတဲခုံရင်လာရောက်ရှာဖွေကြမယ်လေဘတ်သူတွေအတွက်အစီအစဉ်တကျဒီဇိုင်းဆွဲထားတာဖြစ်ပါတယ်ဒစ္စနီဝေါ်ကိုသွားလည်သလိုမျိုးဇင်ကန်သင်္ဘောကြီးတွေမှာသွားအပန်းဖြစ်သလိုမျိုးပါတဖြည်းဖြည်းနဲ့နောက်ဆုံးအာဂါသရဲ့သွားအပန်းဖြေဖို့ဆိုတာလူတွေအားလျက်မှာရွေးချယ်စရာတစ်ခုဖြစ်လာတော့မှာပါဒါပေမဲ့အခုလောလောဆယ်တော့ကုန်ကြစရိတ်ကတော်တော်လေးများနေပါတယ်အဲ့တော့အဲ့ဒီကိုသွားဖို့ဆိုတာမီလီယနာဘီလီယနာတွေပဲတက်နိုင်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ထင်ပါတယ်နောက်နှစ်အနည်းငယ်ကြာတဲ့အခါအာဂါသခရီးသွားလာရေးဆိုတာကိုဘယ်သူမှဆိုတိုးထိနိုင်မယ့်အနေအထားဖြစ်လာမှာပါဒီအာဂါသဟိုတယ်စခန်းဟာတဖြည်းဖြည်းနဲ့လူပေါင်း400လောက်တဲခုအနားယူနိုင်အောင်တိုးချဲ့လှုပ်ဆောင်သွားနိုင်မှာဖြစ်တယ်လို့ပြီးသူကပညာရှင်တွေကမျှော်လင့်ကြပါတယ်အချို့အခန်းတွေကိုအပြည့်ရောင်းချသွားဖို့ရှိပြီးအချို့အခန်းတွေကိုတော့ NASA လိုမျိုးအစိုးရအာဂါသအဖွဲ့အစည်းတွေကိုငှားရမ်းသွားဖို့ရှိပါတယ်အတွင်းပိုင်းအပြင်အစင်အကုန်လုံးကိုတဘာဝကြအောင်တဘာဝတိုင်းဖြစ်တည်နေတဲ့အရာဝတ္ထုတွေနဲ့ပြုလုပ်သွားမှာဖြစ်ပြီးလက်ပတ်သူတွေပျော်ရွှင်စရာစိတ်ကြည်နက်စရာအတွေ့အကြုံတွေပေးနိုင်အောင်တည်ဆောက်သွားမှာဖြစ်ပါတယ်ကဘာပလန်းကိုတည်ဆောက်မှုတိတ်အစင်မပြေတဲ့ကြောက်တုံးကြောက်ခဲတွေတစ်သားတွေရဲ့အစားထိုးအဖြစ်အလေးချိန်ပေါ်ပါပြီးလွယ်ကူစွာတန်ရှင်းလုံနိုင်တဲ့သဘာဝပြည့်စည်တွေကိုအသုံးပြုသွားမှာဖြစ်ပါတယ် ISS မှာတော့မရနိုင်တဲ့အရာတွေဖြစ်တဲ့မြေဆွဲငင်အားကိုပါရရှိအောင်ပြုလုပ်ထားမှာပါဒါကြောင့်မပူပါနဲ့အင်းသားတွေဟာလည်းကောင်းစွာအလုပ်လုပ်မှာဖြစ်ပါတယ်ရေချိုးကန်းတွေမှာတော့ရေကို recycle လုပ်ပြီးပြန်သုံးသွားမှာဖြစ်ပါတယ်ခင်ဗျာ